အားလုံးပဲမင်္ဂလာပါခင်ဗျာ။ Aura Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါရစေ။ဒီနေ့ညမှာတော့ပရိသတ်များအတွက်စုံတော့ဝတ္ထုဆက်လန်းလေးတစ်ပုဒ်ကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်ခင်ဗျာ။စာရေးဆရာကြီးမြာတန်းတင်ရဲ့နှစ်တရာကပ္ပစုံတော့ဝတ္ထုတို့အတွဲ၃ကဒုတိယဆက်လန်းဖြစ်တဲ့အမေပြောင်းမှုဆိုတဲ့စုံတော့ဆက်လန်းလေးကိုအစအဆုံးတင်ဆက်ပေးသွားမှာဖြစ်ပါရယ်ခင်ဗျာ။ကျွန်တော်ရဲ့ Channel ကို Subscribe မနှိပ်ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြဖို့အတွက်လည်းပရိသတ်များကိုမေတ္တာရက်ခံပါရစေခင်ဗျာ။ဟုတ်ကဲ့ဇလန်းလေးကိုစတင်လိုက်ရအောင်နော်။ဆက်ဆောင်ဆုံးတော့မစ္စတာပက်ပါ။အင်္ဂလိပ်စာရေးဆရာစာဘီစီသွန်ဆင်ရဲ့ဝတ္ထုတို့တစ်ပုဒ်ဖြစ်ပြီးပင်တိုင်ဆက်ဆောင်ဆုံးတော့ကပက်ပါဖြစ်ပါတယ်။1929ခုထုတ်ဂျွန်ကာဆယ်မဂဇင်းမှာပထမဆုံးပါဝင်ခဲ့ပါတယ်။ဆုံးတော့မစ္စတာပက်ပါရဲ့အရေးအချင်းနဲ့ပတ်သက်ပြီးတော့တန်တရာရှိတယ်လို့ဆိုရင်Mrs. Fraser ရဲ့အမှုမှာသူစုံတော့ပုံကိုကြည့်ပြီးထိုတန်တရာတွေဟာကျွန်တော်ရင်ထဲကနေပြေပြောက်သွားပြီလို့ဆိုနိုင်ပါတယ်။ထိုမှုနဲ့ပတ်သက်ပြီးတော့သူ့ရဲ့ပထမကောက်ချက်ကိုပယ်ဖြတ်လိုက်ရပေမဲ့လည်းနောက်ဆုံးမှာထိုအမှုကိုသူကဖော်ထုတ်ဖြေရှင်းနိုင်ခဲ့ပါတယ်။ဒီနေ့တနိုင်တော့ကျွန်တော်ဟာရုံးခန်းသို့ရောက်သွားပြီးပက်ပါဟာလက်နေဆက်ဖြင့်ရိုက်ထားတဲ့စာရွက်တစ်ရွက်ကိုဖမ်းရင်းမျက်မှောင်ကုပ်လျက်ရှိတာကိုတွေ့ရပါတယ်။ထိုစာရွက်ဟာပြင်သစ်သတင်းစာတစ်စောင်မှာပါတယ်။တရင်တပုတ်ကိုဘာသာပြန်လာခြင်းဖြစ်ဟန်တူပါတယ်။ထိုစာရွက်နဲ့အတူရှေ့မှာလည်းအမှားစာတူလေးတစ်စောင်ကိုတွေ့ရပါတယ်။အမှားစာကတော့အောက်ပါအတိုင်းပဲဖြစ်ပါတယ်။ပက်အခုကိစ္စမှာခင်ဗျားကန်ရမယ့်ကိစ္စဖြစ်တယ်။ငူရင်းတရင်ကိုမကြမီကျွန်တော်ပို့ပေးမယ်။သူ့ရရင်ပြင်သစ်ဘာသာနဲ့မို့ခင်ဗျားနားလေခြင်းမှနားလေလိမ့်မယ်။ဝင်းစတန်စလက်ထိုကဲ့သို့ပါရှိပါတယ်။မစ္စတာပက်ပါကိုသူ့ရဲ့အပေါင်းအသင်းတွေကပက်လို့အတူကောက်ခေါ်ကြောင်းထိုအခါမှပဲကျွန်တော်သိရပါတယ်။ပူရဲပေးပို့လိုက်တဲ့သတင်းစာဖြတ်ပိုင်းဟာ Scott အမျိုးသမီးတူဦးဖြစ်တဲ့ Mrs. Fraser တယောက်ပါရီမြို့မှာထူးဆန်းစွာပျောက်ဆုံးသွားမှုနဲ့ပတ်သက်ပါတယ်။နောက်ထပ်သိရတဲ့သတင်းတွေအရတော့အဖြစ်ပြက်အသေးစိတ်ကအောက်ပါအတိုင်းဖြစ်ပါတယ်။ Mrs. Fraser နဲ့သမီးဖြစ်သူ Mary တို့ဟာအီတလီပြည်နေပယ်ကျွန်းကိုဆောင်းရာသီအားလည်းရဲ့ခရီးထွက်လာခဲ့ကြပါတယ်။အီပီလာကုံမှာနေပေကနေပါရီကိုလာခဲ့ကြပါတယ်မိဒီပူတာကိုရောက်သည့်အခါမှာမိထအလုသမားတစ်ယောက်ကတိတ္တာကြီးတစ်လုံးကိုယထာပေါ်မှာခြာပြီးမျက်နှာပြပြမုတ်စိတ်နီနီနဲ့ယထာသမားတစ်ယောက်ကိုခေါ်ပေးပါတယ်ထိုတိတ္တာကတော့ Mrs. Fraser ရဲ့တိတ္တာဖြစ်ပါတယ်နောက်ဆုံးတော့ Mrs. Fraser ကပြင်သစ်စကားကောင်းစွာတတ်တာမှုထိုတိတ္တာကြီးကိုတင်မှု Friending ကဆယ်ပြားနဲ့ဈေးတက်သွားပါတယ်ကံပုံလမ်းမှာရှိတဲ့သူတို့တဲနေကြတဲခုရိတ်သားတစ်ခုဖြစ်တဲ့တဟာရတဲခုကံကိုသူတို့လာခဲ့ကြပါတယ်။သူတဲခုကံရိတာဟာငွေကြေးများစွာမတတ်နိုင်တဲ့အင်္ဂလိပ်ခရီးသည်များမကြာခဏတဲခုလေးရှိတဲ့နေရာဖြစ်ပါတယ်။တဲခုရိတာကိုရောက်တဲ့အခါတော့တိတ္တာကြီးဟာကြီးလွန်တဲ့အတွက်ကြောင့်မင်းယထာထိုင်ကုန်ကစပရိနေပြော့ကုန်ပြီဖြစ်ကြောင်းမင်းယထာသမားကပြောပြီး10ဖရန့်မဟုတ်ပဲအနည်းဆုံး16ဖရန့်ပေးရမယ်လို့မင်းယထာသမားကတောင်းပါတယ်။ယထာသမားဟာအင်္ဂလိပ်တီဟာကက်ဆီနိုကြောင့်နဲ့တဲကိုရိတ်တာကအဆောင်ကိုအော်ဂျေဟစ်ဂျေပြောနေပါတယ်။မယ်ရီကသူတို့ပြောဆိုနေတာကိုနားမထောင်တော့ပဲတဲကိုရိတ်တာတွေကိုဝင်လာခဲ့ပြီးအေကန်းထိုင်ကုန်တလုံးမှာလှဲနေတဲ့မိခင်ဖြစ်တဲ့ Mrs. Fraser ကိုကြည့်ပါတယ်။မယ်ရီဟာတဲကိုရိတ်တာမှတ်ပုံတင်စီရင်မှာတော့ Drew Houghton ဆိုတဲ့နာမည်တစ်ခုကိုတွေ့ရပြီးအမိကိုကြကြနနရေးထားတာမျိုးအရေးကြီးတဲ့ပုံကူတယောက်ဖြစ်ကြောင်းအကဲခတ်လိုက်မိပါတယ်။သူမတို့အခန်းဟာတဲကိုရိတ်တာရဲ့အရှိတ်အပိုင်မှာဖြစ်ပါတယ်။အခန်းကရှေးခက်ကြကြအခန်းတစ်ခုဖြစ်ပြီးတစ်သားကရင်တလုံးကွာကြနေတဲ့ပန်းရိုက်နိုင်ငံဆက်ကူအမွှေးခတ်တုံတုံကော်စောတစ်ချက်တို့သာရှိပါတယ်။ဒါပေမဲ့အခန်းဟာတန်တန်ရှင်းရှင်းရှိနေပါတယ်။မယ်ရီကမိခင်ဖြစ်တဲ့ Mrs. Fraser ကိုခြေကားမှာတွဲခေါ်လာပြီးအိယာပေါ်မှာလှဲနေစေပါတယ်။ Mrs. Fraser ဟာလွန်စွာအားကုန်လျက်ရှိတဲ့ပုံစံဖြစ်ပါတယ်။တဲကိုရိတ်တာအလုသမားဟာတစ်တာကြီးကိုမနိုင်တနိုင်ထမ်းလာပြီးအခန်းထဲကကြမ်းပြင်ပေါ်ကိုချလိုက်ပါတယ်။Mrs. Fraser ကလည်းအိယာပေါ်မှာလှဲပြီးညီးတွားလျက်ရှိနေပါတယ်။သမီးဖြစ်သူကစိုးရိမ်နေကြီးမေးတဲ့အခါမှာတော့ Mrs. Fraser ဟာအလွန်နေထိုင်မကောင်းဖြစ်နေကြောင်းနဲ့အိတ်လိုက်ရင်တော့ကောင်းသွားမယ်လို့လေးသံတက်တက်လေးနဲ့ပြန်ပြောပါတယ်။ဒါပေမဲ့ Mrs. Fraser ကိုကြည့်ရတာမျက်နှာတစ်ခုလုံးနေရဲပြီးရောင်အန်းအန်းဖြစ်နေပါတယ်။သမီးဖြစ်တဲ့ Mary ကဆရာဝန်ခေါ်ရင်ကောင်းမယ်လို့ယူဆပြီးအောက်ထပ်ကိုဆင်းခဲ့ပါတယ်။တဲကိုရိတ်တာအုပ်ချုပ်ရေးမှုကသူတို့တဲကိုရိတ်တာမှာဆရာဝန်တူရှိကြောင်းနဲ့သူဆရာဝန်ရဲ့နာမည်ဟာဒူပွန်ဖြစ်ကြောင်းဒီတဲကိုရိတ်တာကိုလာရောက်တဲ့အင်္ဂလိပ်ဧည့်သည်များနေထိုင်မကောင်းဖြစ်ရင်သူဆရာဝန်ကိုဝင်ခေါ်လိမ့်ရှိကြောင်းနဲ့9မိနစ်အတွင်းရောက်လာမည်ဖြစ်ကြောင်းပြန်ပြောပါတယ်ချက်ချင်းဆိုသလိုပဲ
ဒေါက်တာဒူပွန်လည်းရောက်လာပါတယ်။ပြင်သစ်ဆရာဝန်ရဲ့ထုံးစံအတိုင်းပဲပူပူဝိုင်းဝိုင်းဖြစ်ပြီးတော့ပေါက်ပြားပုံမုတ်စိတ်မွေးကိုညှက်ထားပါတယ်။မေရီကဖြစ်ပုံပြက်ပုံကိုသူနားလည်သမျှပြောပြပြီးဆရာဝန်ကတော့ဘလို့မှမပြောဘဲနားထောင်နေပါတယ်။လူနာကိုစစ်စစ်ကြည့်ရှုပြီးတဲ့နောက်မှာဆရာဝန်ကထိုင်ရာကထပြီးပြောပါတယ်။သိပ်ဆိုးရင်စရာမရှိပါဘူး။ဈေးမှလိုက်မယ်။မင်းဒီမှာထိုင်ဆောင်နေ။အခုပြန်လာမယ်နော်။Mrs. Fraser ဟာအာရုံကုန်ခန်းရရှိနေပြီးတော့အသက်ရှူနှုံးမြန်ပြီးခရောင်ကတန်းဖြစ်လို့နေပါတယ်။ဆရာမောင်ကတော်တော်နဲ့ပေါ်မလာပဲ။ဒီအခါမှာ Mary ဟာစိုးရိမ်တကြီးဖြစ်လာပြီးပေါ်မလာသေးတဲ့ဆရာမောင်ကိုခေါ်ဖို့အောက်ထက်ကိုဆင်းနေလှေကားထိပ်ကိုထွက်လာခဲ့ပါတယ်။ဆရာမောင်ဟာတယ်လီဖုန်းရုံထဲကိုဝင်ပြီးစကားပြောနေတာမို့ချက်ချင်းခေါ်ယူမရပဲ။ဆရာမောင်ကလည်းအရေးတကြီးနဲ့ဖုန်းပြောနေဟန်တော့ရှိပါတယ်။ဟိုတယ်အုပ်ချုပ်ရေးမှူးကတယ်လီဖုန်းရုံထဲမှာရေဝဲရေဝဲလုပ်ရင်းနဲ့နားထောင်နေပါတယ်။သူအမိသားအရေးတကြီးမဟုတ်ရင်ဆရာမောင်ဘာကြောင့်ဒီလောက်ပြာရာခတ်နေလဲလို့မယ်ရီတွေးနေပါတယ်။ဒီနောက်မယ်ရီဟာလှေကားကဆင်းလာခဲ့ပြီးထို့အချိန်မှာတယ်လီဖုန်းရုံးထဲကထွက်ပြီးအပေါ်တက်လာတဲ့ဆရာမောင်နဲ့စုံမိပါတယ်။ကလေးမကလည်းအမိနားမှမနေပဲဘာဖြစ်လို့ဆင်းလာရတာလဲ။ကဲနားထောင်။သူတို့ဆေးလာပို့ရင်ကြာနေလိမ့်မယ်။ဒီတော့ကြုတ်လူတဲ့ဆေးမင်းမြန်မြန်သွားယူ။ဟောဒီလိပ်စာတိုင်းသွား။ဟိုရောက်တော့လူတဲ့ဆေးကိုပေးလိမ့်မယ်။ရရင်ချက်ချင်းပြန်လာခဲ့။မင်းဖို့ယထာအစဉ်တင်ငှားထားတယ်။မင်းမေကိုကျုပ်ဆောင်ကြည့်လိုက်မယ်စိတ်ချပြီးသွားဟုတ်ပြီလားမင်းသွားမှာတိတ်မဝေးပါဘူးမကြပါဘူးချက်ချင်းပြန်ရောက်လာမယ်ဆရာမပြောတဲ့အတိုင်းပဲလှုပ်ယုံမှတပါအချားနီးလန့်တော့မရှိတော့ဒါကြောင့်မယ်ရီလည်းလှေကားကနေပြေးဆင်းလာပြီးမင်းရထားနဲ့ခက်သွုတ်လာခဲ့ပါတယ်ဒီအချိန်ကနေဝင်လို့နေပါပြီကျင်းမြောင်းတဲ့လမ်းကလေးများအတိုင်းခက်သွုတ်မင်းရထားမောင်းလာစင်မှာပန်ဝန်းကျင်ကမှောင်သီးချက်မှောင်သွားပါတယ်သူပြောတဲ့စေးဆိုင်ကိုတော်တော်နဲ့တော့မရောက်နိုင်သေးပြီယထာဟာစိတ်မြစ်ကိုဖြန့်ကူးလာခဲ့ပြီးနောက်ရက်ွက်တစ်ခုမှလမ်းကြလေးအတိုင်းမောင်းလာခဲ့ပြန်ပါတယ်။မယ်ရီကတော့စိတ်ပူစာပြုတ်လာပါပြီ။ယထာသမားကိုမေးတဲ့အခါလဲရောက်တော့မယ်လို့ခတ်တူတူဖြေပါတယ်။ဒီနောက်တော့တိုက်တန်းလျားကြီးတစ်ခုရှိကိုရောက်တဲ့အခါမှာယထာကထိုးရက်လိုက်ပါတယ်။ခကြီးကဝေးပေမဲ့လဲယထာကဟာမဖြစ်စလောက်မှုမယ်ရီလည်းအံ့ဩနေပါတယ်။ဒီနောက်သူမှလဲငားတဲ့အထိတက်လာပြီးတော့တိုက်ခန်းတစ်ခုရှိကိုအရောက်မှာလူခေါ်ခေါင်းလောင်းကိုနှိပ်ပါတယ်။တကားပွင့်လာပြီးပန်းရိုက်ဝတ်ရုံညဘုတ်အင်ကြီးကြီးကိုဝတ်တယ်အမျိုးသမီးတယောက်ကသူမလာမကိုကြိုတိတိနဲ့စီးကြုံနေပါတယ်ထိုအမျိုးသမီးကမယ်ရီကိုခက်တိတိဧကန်တစ်ခုနဲ့ခေါ်သွားပြီးအေးအေးဆေးဆေးထိုင်ခိုင်းပါတယ်ဆရာမမကြမီပြန်ရောက်လာမှဖြစ်ကြောင်းနဲ့ Mrs. Fraser နေမကောင်းတဲ့အတွက်သွားကြည့်တဲ့အကြောင်းပြောဆိုပါတယ်ဒါပြင်မယ်ရီကိုလည်းပါရီကိုအရင်ကရောက်ဘူးလားကမ္ဘာမြို့တော်ကြီးတွေဖြစ်တယ်ပါရီကိုသဘောကျလားအဝတ်အစားပါညာဝယ်သေးလားစသဖြင့်မိကုံမောင်းဆောင်ထုတ်နေပါတယ်ဒီအခိုက်မှာတယ်လီဖုန်းပြီးလာတဲ့အတွက်အမျိုးသမီးကြီးကတယ်လီဖုန်းသွားပြောပါတယ်။မယ်ရီကဧကန်မှာထိုင်ပြီးမနစ်အတန်ကြာသူမဖုန်းပြောတာကိုစောင့်နေရပါတယ်။ဒါပေမဲ့တော်တော်ကြာတဲ့အထိသူ့အင်ရှင်ကထွက်မလာသေးဘူး။နိုင်ဝက်ခန့်ကြာသွားပြီးတဲ့နောက်တော့ဧကန်တဲ့ကနိုင်ဟာ၈နိုင်ကိုပြနေပါတယ်။မယ်ရီရဲ့လက်ကနိုင်ကတော့၉နိုင်ခွဲနေပါပြီ။အင်ရှင်အမျိုးသမီးတော်တော်ကြာတာပဲလို့မယ်ရီစိတ်ထဲကတွေးပြီးထပ်ပြီးမစောင့်နိုင်အောင်ဖြစ်နေပါတယ်။အင်းရှင်အမျိုးသမီးအပေါ်မှာလည်းသင်္ဃာမကင်းဖြစ်လာပါတယ်။မယ်ရီဟာသူမဟာထောင်ကျောက်တစ်ခုအတွင်းကိုရောက်နေပြီလားလို့စိုးရင်စားလည်းပြုတ်လာပါတယ်။ဒီနောက်မယ်ရီလည်းအင်းရှင်ကံကိုအသာထွက်လာပြီးတော့တကားမကြီးကိုတွန်းကြည့်ပါတယ်။တကားဟာတော့ပိတ်လျက်ရှိပြီးသူမလည်းထောင်ကျောက်ထဲသို့ကြာရောက်နေပြီဖြစ်ပါတယ်။အမကြီးအမကြီးလို့ကြက်ကြောက်နဲ့လှမ်းအော်ပြီးတော့ဧကန်တကားပြီးကတယ်လီဖုန်းစကားပြောခန်းကိုဝင်နေတကမာကြီးရှိရာကိုသွားပါတယ်။ထိုတကားကိုခောက်ကြည့်တော့ဘာတန်းမှလည်းမကြရ။လက်ကင်ကိုလှည့်ကြည့်တော့လက်ကင်ကလည်းတော့ပိလျက်တာဖြစ်နေပါတယ်။တကားကိုတဝုံဝုံမြည်အောင်ထုကြည့်ပါတယ်။ထိုစဉ်မှာတကားဟာဗျုံကနေပွင့်လာပြီးဒေါသအမျက်ချင်းချောင်းနဲ့ရက်နေတဲ့အင်းရှင်အမျိုးသမီးကိုတွေးလိုက်ပါတယ်။တကားပြန်ပိတ်ခင်မှာမယ်ရီလည်းအမြန်မဲတကားကိုအတင်းတိုးပြီးထွက်ပြေးခဲ့ပါတယ်။လမ်းမကိုပြန်ရောက်တဲ့အခါမှာတော့သူမရဲ့အမိအကြောင်းကိုတွေးမိပြီးစိုးရိမ်လာပြန်ပါတယ်။မိုးကတပွဲပွဲကြာစားပြုတ်လာပြီးရင်ရထားဆိုလို့လေတစည်းမှမမြင်ပေ။ခြေကျင်သွားနေတဲ့လမ်းသွားလမ်းလာတို့ကတော့တယောက်မှမတွေ့ရပေ။တိတ်ဆိတ်ပြီးလူသူကင်းမဲ့နေတဲ့လမ်းတွေကိုတလမ်းဝင်တလမ်းထွက်သူမှရှောက်လာခဲ့ပါတယ်။ခဏကြာတော့ရင်ရထားတစည်းရဲ့မီးရောင်ကိုမြင်လိုက်ပြီးထိုရထားရက်ပြီးတော့ခရီးသည်တွေဆင်းနေတာကိုတွေ့ပါတယ်။ရထားပြန်ထွက်ခန်းဒီမှာမယ်ရီကအနောက်ကပြေးလိုက်ပြီးရထားပေါ်အတင်းတက်လိုက်ပါတယ်။ရထားကတော့အငှားရင်ဖြစ်ပါတယ်။မယ်ရီကသူ့အငှားရင်ကိုလိပ်စာပေးပြီးတဲ့နောက်ရထားထဲမှာနောက်မီကိုမှီပြီးထိုင်လိုက်ပါတယ်။ဘလောက်ကြာကြာသွားရအောင်မှာတော့သူမှမသိပဲ။ဒါပေမဲ့လည်း9မိနစ်အတွင်းမှာပဲမယ်ရီဟာသူ့တဲကိုရိတ်တာဖြစ်တဲ့
တခါရတဲကူကံကိုပြန်ရောက်သွားပါလေ။တဲကူရိတ်သားရဲ့တကားခေါင်းလောင်းကိုသူမနှိပ်တော့တဲကူရိတ်သားအလုသမားတယောက်ထွက်လာပါလေ။စောစောကသူမထွက်လာတော့ကအလုသမားတော့မဟုတ်ပေ။ထို့အလုသမားကမယ်ရီကိုဘာကိစ္စလဲလို့မေးပါလေ။ဒါကြောင့်မယ်ရီကလည်းသူမရဲ့အခန်းကိုပြန်လာခြင်းဖြစ်ကြောင်းပြောပါလေ။အလုသမားကဝင်ခွင့်ပြုပြီးတဲ့နောက်မှာမယ်ရီရဲ့နာမည်ကိုမေးပါလေ။မှတ်ပုံတင်မိသားဟုတ်မဟုတ်မေးပါလေ။ဟုတ်တယ်မှတ်ပုံတင်မိသားပါ။ဒါဖြစ်လေမှတ်ပုံတင်စာရင်းကိုကြည့်ရအောင်မေဗျာအခန်းကိုပြီးရင်လိုက်ပြမယ်အလုသမားကထို့သို့ဆိုပါတယ်ဒါပေမဲ့မှတ်ပုံတင်ထဲမှာသူတို့သားအမိနာမည်ကိုလည်းမတွေ့သူတို့အထက်ကဒူဟော့ရဲ့အမိကိုလည်းမတွေ့ရထိုစဉ်ကသူတို့နဲ့အတူစာတမျက်နှာထဲမှာရှိတဲ့လူတွေရဲ့အမိတစ်ခုကိုမှမတွေ့ရမီဒါကတဟာရတဲခုရိတ်တာမဟုတ်လားရှင်ဟုတ်ပါတယ်ခင်ဗျားတဲခုရိတ်တာမှားလာတယ်ထင်တယ်ဗျမယ်ရီဟာအောက်ခံပပက်လေးကိုလှည့်ကြည့်ပါတယ်ဒါဟာသူမတဲခုခဲ့တဲ့တဲခုခံပဲဖြစ်ပါတယ်။မိမိရဲ့အခန်းဟာပထမတဲ့အခန်းနံပါတ်လေးဖြစ်ကြောင်းအလုသမားကိုပြောပါတယ်။အလုသမားကလည်းအခန်းစည်းရင်းကိုလှမ်းကြည့်ပြီးတဲ့နောက်အခန်းနံပါတ်လေးမှာဘယ်သူမှမရှိဘူးဗျ။ခက်ပါလားနော်။ဒါဖြင့်အုတ်ထုတ်ရည်မှုကိုခေါ်ပေးပါရှင်။ထိုကိစ္စကတော့အလုသမားအတွက်အခက်အခဲရှိပါတယ်။ညအချိန်မတော်ကြီးအုတ်ထုတ်ရည်မှုကိုနှိုးပြီးရင်သူအလုပ်ပြုတ်ပါလိမ့်မယ်။ဒါကြောင့်လဲအလုသမားကမယ်ရီဟာတဲခုရိတ်တာမှားလာဟန်တူကြောင်းပြန်ပြောပါတယ်။ဒါပေမဲ့မယ်ရီကလည်းအလျှော့မပေးအုတ်ချုပ်ရည်မှုကိုခေါ်မပေးရင်တော့သူမဘာသာသူမသွားခေါ်မယ်လို့ပြောပါတယ်ဒီတော့အလုသမားလဲလေးတီလေးကန်နဲ့ထွက်ခွာသွားရပါတယ်ဒီအခိုက်မှာပဲအုတ်ချုပ်ရည်မှုအမျိုးသမီးကစပင်ကောက်တဲ့ဆန်ညက်တွေကိုတွေ့ထားရတဲ့အပြင်ကိုရောက်လာပါတယ်ခက်စောစောကသူတွေ့ခဲ့တဲ့အုတ်ချုပ်ရည်မှုအမျိုးသမီးပဲဖြစ်ပါတယ်ထိုအမျိုးသမီးဟာသူဆေးသွားဝယ်တဲ့အခန်းကသူမကိုပိတ်လောင်ခဲ့တဲ့အမျိုးသမီးဖြစ်ပါတယ်မျက်နှာထားခတ်တင်နဲ့စကားပြောကလည်းခက်မှမှာဖြစ်ပါတယ်ဘာကိစ္စလဲရှင်ကျမအောင်သိပါတယ်နော်ကျမအမေစီကိုသွားခြင်းလို့အုတ်ထွေရီမူကသူမစကားကိုနားမလည်သလိုကြည့်နေပါတယ်ရှင်အောင်ပြောစမ်းပါရှင်အောင်ကျမတခါမှမမြင်ဘူးပါလားဒီလိုပြောတော့မယ်ရီကရှင်းပြပါတယ်အဲ့မှတ်ပုံတင်စီရင်ကိုပြန်ကြည့်ပြီးအမျိုးသမီးဟာမယ်ရီပြောတဲ့စကားတွေကိုတလုံးမှနားမလည်ကြောင်းဒိုနေညက်နေကလည်းတဲခုကန်းကိုဘယ်ဆရာမကိုမှမခေါ်ကြောင်းနဲ့လာရောက်တဲခုနေထိုင်သူတွေထဲမှာလည်းနေမကောင်းဖြစ်တာလို့တယောက်မှမရှိလို့ပြန်ပြောပါတယ်ဒါကြောင့်မို့တဲခုရိတ်တာမှားလာပြီးအချိန်လစ်နေပြီမို့ဒီတ냐တော့တဲခုခွင့်ပြုတ်မယ်လို့မယ်ရီကိုပြန်ပြောပါတယ်ပြီးတဲ့အခါမှာမနှက်ကြရင်ဗြိတိရှ်ကောင်စစ်ဘုံရုံးကိုသွားပြီးတိုင်တင့်ချောင်းအကြံပေးပါတယ်ဒါနဲ့မယ်ရီလည်းဒုတိယထက်ရှိအခန်းတစ်ခန်းကိုယူလိုက်ပါတယ်အားလုံးတိတ်ဆိတ်ငြိမ်သက်သွားတဲ့အခါမှာတော့မယ်ရီကဖျောင်းနိုင်တဲ့တိုင်ကိုကောက်ယူပြီးအခန်းကနေအသာလစ်ထွက်ခဲ့ပြီးတဲ့နောက်သူမရဲ့အမိကိုရှာဖို့အောက်ဆုံးတဲ့အခန်းနံပါတ်၄ကိုလာခဲ့ပါတယ်အခန်းနံပါတ်များကိုတော့တကားပေါ်မှာရေးထားပြီးနံပါတ်၄အခန်းထဲကိုမယ်ရီကဝင်ကြည့်ပါတယ်သူမတို့နေခဲ့တဲ့အခန်းမဟုတ်ဟောင်းနှွမ်းနေတဲ့နေရန်ကဆက်ကူပေါ်မှာနှင်းစီပန်းပွင့်ကြီးတွေမရှိပဲအပြာပင်းအောင်ဆက်ကူများသာဖြစ်ပါတယ်ကရင်ကလည်းတစ်သားကရင်မဟုတ်တော့ပဲနောက်ဆုံးမော်ကြေးကရင်ကြီးဖြစ်နေပါတယ်ကျန်းကင်းကော်စောကလည်းအဟောင်းမဟုတ်ပဲအစ်စ်ဆက်ဆက်ကြီးဖြစ်လို့နေပါသေးတယ်မယ်ရီဟာအကြီးအကျယ်စိတ်မောသွားခဲ့ပါတယ်သူမရဲ့အခန်းကိုပြန်လာပြီးတဲ့နောက်မောမောနဲ့ပဲအိပ်ပျော်သွားခဲ့ပါတယ်မနက်လေးနဲ့အခါတော့သူမရဲ့အခန်းကိုကော်ဖီလာပို့ချိန်မှာခန်းကပေးရင်လည်းအောက်ကိုဆင်းခဲ့ပါတယ်အုတ်ချုပ်ရည်မှုအမျိုးသမီးကမင်းညားကတော့ခက်မမဆက်ဆန့်ခဲ့ပြီးမယ်ယခုမနက်မှာတော့စိတ်မကောင်းဖြစ်နေဟန်တူပါတယ်တာတာကြည်ကြည်နဲ့ရင်ရင်ကြည်ကြည်ပဲမယ်ရီကိုဆက်ဆန့်ပါတယ်စေနိုင်ခွဲမှာမယ်ရီကသူ့အဖြစ်ပျက်ကိုဗြိတိရှလက်ထောက်ကောင်စစ်ဝန်ကိုပြောပြလျက်ရှိပါတယ်လက်ထောက်ကောင်စစ်ဝန်ကလည်းဘာမှမတတ်နိုင်အကောင်းဆုံးကတော့အင်္ဂလန်မှာရှိတဲ့ဆွေမျိုးများကိုအကြောင်းကြားပါလို့ပဲပြောနိုင်ပါတယ်လက်ထောက်ကောင်စစ်ဘုံဟာမယ်ရီပြောတဲ့စကားကိုယုံကြည်ပုံမပေါ်ပြီမယ်ရီကကင်ဆင်တန်ရက်ကွက်မှာရှိတဲ့သူဦးလေးတယောက်ရဲ့လိပ်စာကိုပေးပါတယ်လက်ထောက်ကောင်စစ်ဘုံကသူ့ရုံကလုတ်ဖို့ကင်ဘက်တယောက်နဲ့မယ်ရီကိုမိတ်ဆက်ပေးပါတယ်ထိုလူကဇနီးကိုခေါ်ပြီးတော့မယ်ရီနဲ့အတူလင်းတယ်စာသွားစကြပါတယ်ထိုလူကကောင်စစ်ဘုံရုံကဆရာဝန်ဖြစ်ဟန်တူပြီးတော့သူ့စိတ်မှန်မှန်ကိုအကဲခတ်ကြည့်နေပါတယ်သူမရဲ့အဖြစ်ပြက်ကိုပြန်ပြောပြတဲ့အခါမှာယုံကြည်တာဆိုလို့ဆရာဝန်ကတော်တယောက်ပဲရှိပါတယ်ဆရာဝန်ကတော်ကလည်းသူမကိုလက်ထောက်ကောင်စစ်ဝန်နဲ့ထပ်ပြီးအတွေ့ခိုင်းပြီးသူကိုယ်တိုင်တဲခုရိတ်တာကိုပြန်လိုက်ပို့မယ်လို့ဆိုပါတယ်ကောင်စစ်ဝန်ကအုတ်ချုပ်ရည်မှုကိုတွေ့ပြီးတဲ့နောက်မှာအကျိုးအကြောင်းကိုရှင်းပြပြီးတဲခုရိတ်တာအစီအကံတွေကိုမေးမြန်းစစ်ဆေးကြည့်လို့ကြောင်းပြောပါတယ်အုတ်ချုပ်ရည်မှုအမျိုးသမီးကလည်းသက်ဆိုင်ရာပလိတ်ဘက်ကအရာရှိတွေပါမှခွင့်ပြုမယ်လို့ပြန်ပြောတဲ့အတွက်ပလိတ်ကိုခေါ်ရပြန်ပါတယ်ဒီနောက်ပလိတ်တွေရောက်လာတဲ့အခါမှာမယ်ရီကအဖြစ်ပြက်ကိုပြောပြပြီးလေအရာရှိကလည်းတက်တည်2ယောက်ဖြစ်တဲ့ယထာသမားနဲ့ဒေါက်တာဒူးပွန်းတို့ကိုခေါ်ရစ်စစ်စီမိဖြစ်ကြောင်းပြောပါတယ်
ယထာသမားဆိုတာကတော့မယ်ရီတို့ကိုတဲကူကန်လာရောက်ပို့ပေးတဲ့ယထာသမားကိုဆိုလိုခြင်းဖြစ်ပါတယ်။ကက်စီရီကတယ်လီဖုန်းသွားပြောနေစဉ်မှာတဲကူရိတ်သားအုပ်ချုပ်ရေးမှူးကလက်ထောက်ကောင်စေးဝန်မေးမြန်းသမျှကိုဖြေကြားလျက်ရှိပါတယ်။အုပ်ချုပ်ရေးမှူးကတော့ယခုမယ်ရီဆိုတဲ့အမျိုးသမီးကိုသူတခါမှမတွေ့ဘူးကြောင်းဂျမန်နီညာကြီးမှုချုပ်ရောက်လာတဲ့အခါမှသာတွေ့ဘူးချင်းဖြစ်ကြောင်းနဲ့ဘဲဆရာဝန်ကိုမှခေါ်ဘူးချင်းမရှိကြောင်းတဲကိုရိတ်သားမှလည်းနေထိုင်မကောင်းဘူးဆိုလို့တယောက်မှမရှိကြောင်းပြောပါတယ်လက်ထောက်ကောင်စစ်ဝန်ကလည်းတဲကိုရိတ်သားအဲဇင်းကိုစစ်ဆေးကြည့်နေစဉ်အခေါ်လွှတ်လိုက်တဲ့ယထာသမားရောက်လာပါတယ်ယထာသမားဟာယခုမယ်ရီဆိုတဲ့အမျိုးသမီးကိုတခါမှမတွေ့ဘူးကြောင်းနဲ့တစ်တာကြီးတလုံးသူ့ယထာပေါ်တင်လာတယ်ဆိုတာလည်းမဟုတ်ကြောင်းဂျမန်နီကဤတဲကိုရိတ်သားကိုလည်းဘဲခီးတဲ့ကူမှပို့ခဲ့ခြင်းမရှိကြောင်းနဲ့သူဟာနိုင်ငံခြားသားခီးတဲ့တွေကိုလိုက်ပို့လို့ရှိပေမဲ့ဒီတဲခုရိတ်တာကတော့လိုက်မပို့တာကြာပြီဖြစ်ကြောင်းပြောပါတယ်။ကောင်စစ်ဝေရဲ့အမှုရာကိုကြည့်ရတာတော့မယ်ရီစိတ်ကြောင်ချောက်ချားဖြစ်ပြီးပြောနေတယ်လို့ထင်နေပုံရပါတယ်။ဒီနောက်ကောင်စစ်ဝုံရုံကိုရောက်လာတဲ့အခါမှာတူတူတူစဉ်းစားချိန်မရပဲလန်ဒန်ကိုလည်းကြေးနန်းရိုက်ပြီးသားမူလန်ဒန်ကမယ်ရီရဲ့ဦးလေးဖြစ်တဲ့မစ္စတာအန်ဒါဆန်ကရောက်နေပြီဖြစ်ပါတယ်။မစ္စတာအန်ဒါဆန်ဟာကူညီရိုင်းပင်းတဲ့သူတယောက်တော့မဟုတ်ပေအမဖြစ်တဲ့ Mrs. Fraser နဲ့စကားများပြီးအခေါ်အပြောမလုပ်တာလေကြာလာပြီဖြစ်ပါတယ်။ယခုကောင်စစ်ဝင်ရုံမှာကြေးနန်းကိုရတဲ့အခါမှာသူမလာခြင်းလှပေမဲ့လည်းဇနီးဖြစ်သူကဟိုတရားရှိတယ်လို့တိုက်တွန်းလို့လာခဲ့ခြင်းဖြစ်ပါတယ်။ဦးလေးဖြစ်တဲ့ Mr. Anderson ကလက်ထောက်ကောင်စစ်ဝင်နဲ့ခဏများတွေ့ဆုံစကားပြောပြီးတဲ့နောက်သူတို့ဟာညနေ၄နာရီထားနဲ့ Gary Newdorf ကိုလိုက်မိဖြစ်ကြောင်းပြောဆိုပါတယ်။သူတို့ရဲ့ခရီးဟာလည်းစိတ်ညစ်ညူစရာကောင်းလာပါတယ်။ဂါရီနူဒော့ကိုသွားတဲ့လမ်းခီမှာမစ္စတာအန်ဒါဆန်ကသူ့အမအကြောင်းကိုမြဲမြဆဆမပြောဘဲယာတိဥလူအကြောင်းကိုသာပြောလာပါတယ်။မယ်ရီကလည်းသူပြောသမျှကိုတလုံးချင်းသာဖြေပါတယ်။မစ္စတာအန်ဒါဆန်ရဲ့ဇနီးကတော့မယ်ရီကိုဖက်လှဲတကင်းနဲ့စကားပြောပါတယ်။ဒီနောက်တော့ယထာဆိုင်တဲ့အခါမှာစကားများများမပြောကြတော့ဘဲအိယာဝင်သွားကြပြီမဲ့မယ်ရီကတော့တညာလုံးအိတ်မပြောနိုင်ပဲဖြစ်ခဲ့ရပါတယ်။များမကြာမီမှာအဲ့ဒီအဖြစ်အပျက်တွေကိုကျွန်တော်အသေးစိတ်သိခဲ့ရခြင်းဖြစ်ပါတယ်။မစ္စတာပက်ပါဟာထိုကိစ္စကိုအပတ်တကုတ်စဉ်းစားလျက်ရှိနေပါတယ်။ကျွန်တော်ရဲ့အမြင်ကတော့ထိုကိစ္စဟာရှင်းရှင်းလေးဟုမြင်ပေမဲ့လည်းသူ့ကိုအနှောက်အယှက်မပေးလိုတာမူအသာငြိမ်နေလိုက်ပါတယ်။ကျွန်တော်ရဲ့အထင်ကတော့မယ်ရီဆိုတဲ့မိန်းကလေးကအာယုံကြောအားနေပြီးခရောင်ကနန်းတွေကိုရှောက်ပြောနေတယ်လို့ထင်ပါတယ်။သူမှမီတီမီလျော့တွေဖြစ်ပြီးအဝတ်စားတွေတစ်တာတွေပျောက်ပါလိမ့်မယ်။ဒီနောက်သူကိုယ်တိုင်ဘယ်နေရာမှာတဲခုမှမသိပဲရောင်းချက်ချဖြစ်နေပါလိမ့်မယ်။တဲခုရိတ်တာမှားပြီးရောက်လာခြင်းလည်းဖြစ်နိုင်ပါတယ်။ယခုလောက်ဆိုရင်သူမရဲ့အမေလည်းသူမကိုရှာနေမယ်လို့ကျွန်တော်ကတွေးမိပါတယ်။မစ္စတာပက်ပါကတော့ဓာတ်ခွဲခန်းမှာစာအုပ်တုပ်ကိုယူလာပြီးထိုစာအုပ်ဟာအမေရိကန်လျှို့ဝှက်သတင်းများအကြောင်းရေးတဲ့စာအုပ်ဖြစ်ပါတယ်။ပက်ပါကတုတ်တူတဲ့လက်ချောင်းတွေနဲ့စာရွက်များကိုလှန်ကြည့်ပါတယ်။ကျွန်တော်ကထိုအမှုနဲ့ပတ်သက်ပြီးတော့သူ့မှာကောက်ချက်ဆွဲပြီးသားရှိပြီလားလို့မေးတဲ့အခါပက်ပါကမိသူ့အမပြန်မပြောဘဲသူရှာနေတဲ့စာမျက်နှာကိုတွေးသည့်တိုင်အောင်ရှာပြီးတော့ဖတ်ပါတယ်။ဒီနောက်မှသူကကျွန်တော်ကိုပြောပါတယ်ခင်ဗျားတင်ပြချက်ကိုအရင်သိချင်တယ်မစ္စတာဂျုံဒီတော့ကျွန်တော်ကခနဲ့ပြီးတော့ဟက်ခနဲ့တစ်ချက်ရေးလိုက်ပါတယ်ဒါကိုကြည့်ပြီးတော့မစ္စတာပက်ပါကမဟုတ်သေးဘူးဗျခုကောင်မလေးပြောနေတာတည်းကအမှန်နေပဲနော်ဒီလိုပြောတော့ကျွန်တော်ကပြန်ပြောပါတယ်ဒါအဖြစ်လူတက်မှုလို့ခင်ဗျားတင်နေဗောပက်ပါကောင်မလေးကသူ့အမိကိုပြန်တတ်တာလားတတ်ပြီးတော့မှမတွေ့လို့လိုက်ရှာတဲ့ပုံစံလှုပ်ကြံဆက်ခင်းနေတယ်လို့ခင်ဗျားကထင်တာလားဗျအော်မဟုတ်ပါဘူးမစ္စတာဂျုံရဲ့တောက်တိတောက်တဲ့ပက်ပါရဲ့အတန်ဟာအောင်မြင်တဲ့အတန်ကိုကိုကိုယုံကြည်စိတ်ချတဲ့အတန်လို့ပါနေတာမို့အဖြေကိုတွေ့ပြီးဖြစ်လိမ့်မယ်လို့ကျွန်တော်ထင်ပါတယ်မျော်လင့်ကြီးစွာနဲ့ပဲသူ့အဖြေကိုကျွန်တော်စောင့်စားနေပါတယ်မစ္စတာဂျုံကြီးကျွန်တော်ပြောပြမယ်ကောင်မလေးကိုပါတီမျိုးတစ်ဖက်ချမ်းအောင်ခေါ်သွားပြီးအဲ့ဒီမှာနိုင်ရီပေါင်းများစွာပိတ်လောင်ထားတယ်ဆိုတာခင်ဗျားသတိမထားမိဘူးလားဗျာသူ့ကိုတခြားဖယ်ထုတ်တာပေါ့ဟုတ်တယ်မစ္စတာဂျုံကောင်မလေးကခဏလို့ထင်ပေမဲ့တကယ်တမ်းသူကဆေးခတ်ပြီးတော့အကြာကြီးပိတ်လောင်ခံခဲ့ရတာပြန်လာတော့ကောင်မလေးနေတဲ့အခန်းဟာလုံးဝပြောင်းလဲနေတယ်။နိုင်ရန်ကက်ဆက်ကူတွေကလည်းအစ်စ်၊ဇပွဲတွေကလထိုင်တွေကလည်းအစ်စ်၊ကော်စိုးကလည်းအစ်စ်။ဒါဖြင့်ပက်ပါရဲ့ကောင်မလေးမရှိတော့အခန်းကိုပြုပြင်ပြောင်းလဲထားတယ်ဗော။ဘာလို့ဒီလိုလုပ်ရတာလဲ။အဲ့လိုလုပ်တယ်ဆိုရင်တော့သူ့အမေကိုတတ်လို့လား။သူတို့သားမီးနှစ်ယောက်ကနေပယ်ကျုံးကပြန်လာတယ်ဆိုတာခင်ဗျားသိတယ်မဟုတ်လားမစ္စတာကျုံး။တိရလေပပအဲ့ဒါနဲ့ဘလို့ပတ်သက်လို့လဲဒလို့ဗျနေပယ်ကမာဖီးယားလူစုတွေအကြောင်းခင်ဗျားကြားဘူးတယ်မဟုတ်လားဒီအခါမှာကျွန်တော်ရဲ့ခေါင်းထဲမှာအတွေးတစ်ခုရေးရေးပေါ်လာပါတယ်ဒါဖြင့်မာဖီးယားကံရသူ့အမေကိုပြန်ပေးဆွဲတယ်လို့ခင်ဗျားဆိုလိုချင်တာလားဟုတ်တယ်ဗျအ
ဖွားကြီးကနေပင်မှာရောက်တော့နိုင်ငံရေးတွေပါတည်တယ်ရှွတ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 ်လုတ်ခဲ့လိမ့်မယ်ပြီးတော့မာဖီးယားကံရသူ့ကိုလိုက်ပြီးလုတ်ကြံလိမ့်မယ်ဒါကိုဖွားကြီးကသိတယ်ပထမသူ့ကိုယထာပေါ်မှာအစိတ်ခတ်တတ်ဖို့ကြံတယ်စားတောက်ထဲမှာရှိတဲ့သပွဲသူတစ်ယောက်ကသူ့အစားတောက်ထဲမှာအစိတ်မှုနဲ့ထည့်လိုက်တယ်ဒါပေမဲ့ဖွားကြီးကလည်းအာခအမျိုးသမီးလေအစိတ်ကလည်းတိတ်မပြင်းတော့ဘာမှမဖြစ်ဘူးငူးယုံမောင်ယုံလောက်ပဲဖြစ်ခဲ့တယ်ဒီတော့မာဖီးယားတွေကပါတီထီကိုလိုက်လာပြီးသူတို့လုပ်ငန်းကိုအကောင့်ထဲပေါ်တာဖြစ်ရမယ်ဗျပထမဒီကိန်းဟာတဲခုရိတ်တာအုတ်ချုပ်ရည်မှုချင်းချောက်မယ်။ယထာသမားကိုချင်းချောက်မယ်။ပြီးတော့သမီးလုပ်တဲ့ကောင်မလေးကိုတခြားကိုခေါ်ထုတ်မယ်။အဲ့ဒီအချိန်တွေအတွင်းမှာပရိဘောဂတွေကိုလည်းအစ်စ်လဲထားလိုက်တယ်ဗျ။ဟုတ်ပြီပပ။ဒါဖြင့်ဆရာဝန်ကရော။အာဘယ်ကလာဆရာဝန်ရမှာလဲဗျာ။အဲ့ဒီလူကပါရီယာမာဖီးယားဂန်းကောင်းဆောင်မယ်။ဒီလူဘသူဆိုတာကျွန်တော်ချက်ချင်းဆွဲပြလို့ရပါတယ်။ဒါဖြင့်မစ္စစ်ဖရီဇာဆိုတဲ့အဖွားကြီးသိချပြီပေါ့။တီဂျင်မတော့တည်အောင်မယ်မစ္စတာဂျုံသူ့စာရွက်စာတမ်းတွေကိုဖွင့်နှောက်ရှာဖွေနေတော့သူ့ကိုပြန်ပြီးဆွဲထားတဲ့သဘောပဲသူတို့တောင်းတဲ့ငွေကိုမပေးနိုင်ရင်အဖွားကြီးကိုစိမ့်မြစ်တယ်ပြစ်ချမှာပဲမနှက်ပြန်လောက်မှာဖြစ်ဖြစ်ကြာတာပတိလောက်မှာဖြစ်ဖြစ်ကိစ္စပြန်အောင်လုပ်လိမ့်မယ်ထင်တယ်ဒါနဲ့မစ္စတာပက်ပါရဲ့မစ္စစ်ဖရီဇာကနေပယ်ကျွန်းကနိုင်ငံရေးကိစ္စတွေထဲမှာပါမယ်ဆိုတာခင်ဗျားကသိလို့လားဗျာအော် तू ကဒီလိုပါနေကြပဲမဟုတ်လားတကယ်လို့မပါဘူးဆိုရင်လည်းမာဖီးယားကိုင်းကပါတယ်လို့ယူဆလို့ဖြစ်မှာပေါ့ဗျာဘလို့ပဲဖြစ်ဖြစ်လေအဖြစ်ကတော့စိတ်မချမ်းသာစရာကြီးပဲဒီကိစ္စကိုခင်ဗျဘလို့လုပ်ဖို့စိတ်ကူးလဲဗျာဒီလိုမစ္စတာဂျုံမာဖီးယားကိုင်းကကျွန်တော်အဆက်အသွယ်မလုပ်ခင်ကျွန်တော်ကအဲ့ဒီကိုင်းကိုအဆက်အသွယ်လုပ်ကြည့်ရမှာပေါ့ဒီတော့ဒီတစ်ပတ်တွင်ပါရီမြို့ထဲမှာခင်ဗျကိုခိုင်းစရာလေးတွေနည်းနည်းရှိတယ်ခင်ဗျပြင်သစ်စကားကောင်းကောင်းတတ်တယ်မဟုတ်လားပက်ပါကထိုင်ရမှထပြီးတော့ကုတ်အင်းကြီးကိုကောက်ဝတ်လိုက်ပါတယ်ကျွန်တော်ကောင်းနေမှာတော့ပြန်ပြီးဆွဲခံရတဲ့အဖွားကြီးအတွက်စိတ်မကောင်းဖြစ်ရင်ကလပ်ကိုထွက်လာခဲ့ပါတယ်။ကလပ်ကဆလိတ်တောက်ခန်းကိုရောက်တဲ့အခါတော့ဂျင်မီဘွိုက်တယောက်တည်းကိုပဲတွေ့ရပါတယ်။ဂျင်မီကသတင်းစာကိုထိုးပြရင်းနဲ့အမေရိကန်စုံတော့ပက်ပါနဲ့ခင်ဗျားနဲ့တော်တော်ရင်းနှီးတယ်လို့ပြောတယ်။မစ္စစ်ဖရီဇာနဲ့မာဖီးယားကိန်းကိစ္စဘာထူးသေးလဲဗျ။သတင်းတောက်ဆိုတဲ့လူတွေဟာတော်တော်နှစ်နိုင်ချွတ်ချွတ်လိုက်နိုင်သူတွေဖြစ်ပါတယ်။သူတို့အနိုင်ရပြီဆိုရင်မိမိအရာကိုမှအလွတ်မခံဘူး။သတင်းစာထဲမှာပါတာကိုဂျင်မီကလက်ညှိုးထိုးပြပါတယ်။ပါတဲ့သတင်းကပြင်သစ်သတင်းစာတွေထဲမှာဖော်ပြခဲ့တဲ့သတင်းကိုအင်္ဂလိပ်ဘာသာနဲ့ထပ်မံဖော်ပြထားခြင်းဖြစ်ပါတယ်။သတင်းထဲမှာနာမည်ကျော်အမေရိကန်စုံတော့ပက်ပါကိုအမှုအနှံထားကြောင်းနဲ့ယခုအချိန်မှာမစ္စတာပက်ပါကလိုက်လံစုံစမ်းလျက်ရှိတာမို့စိတ်ဝင်စားဖွယ်ဖြစ်ပျက်တယ်ကိုသိရလိမ့်မယ်လို့မျှော်လင့်ကြောင်းမစ္စစ်ဖရီဇာရဲ့ကိစ္စကလျှို့ဝက်ကိုင်းအချို့ရဲ့လက်ချက်လို့ယူဆရကြောင်းနဲ့ကြေရွေးတာမစ္စတာပက်ပါကထူအမှုကိုပေါ်အောင်စုံစမ်းထောက်လှမ်းခြင်းမပြုနိုင်ရင်တော့နောက်မှာအင်္ဂလိပ်ခီးတဲ့ဒီဟာလုံခြုံမှုရှိတော့မှာမထင်ကြောင်းရေးသားထားပါတယ်။ဒီနောက်ဂျင်မီကမစ္စစ်ဖရီဇာဆိုတာဘာသူလဲဆိုတာကျွန်တော်သိချင်တယ်ဗျာ။အမီကတော့တာမန်မေယုမှဲ့စဉ်နာမည်ပဲ။ကျွန်တော်လူပြိုတုန်းကဒီနာမည်မျိုးနဲ့တာအမီနှစ်ယောက်တွေ့ခဲ့ဘူးတယ်။သူတို့ကဟက်စတန်နယ်မှာနေတာဗျာ။နိုင်ငံခြားတို့ဘာလို့တော့တိတ်ခီးထွက်လို့မရှိပါဘူး။သူတို့ကတော့လူကောင်းနေဖះတကြမလို့ဗျာသူတို့တော့မဖြစ်ပါစေနဲ့လို့ဆူတောင်းရတာပဲကျွန်တော်ကတော့သူတို့အကြောင်းကိုဘာမှမသိကြအောင်ဘယ်နေရာမှာနေတာလဲမသိကြအောင်ပြန်ပြောပါတယ်ပက်ပါဆိုတဲ့လူကတော့မကြာခဏသတင်းစာတွေကိုပါတက်တာပဲဗျာထိုးစင်မှာကလပ်စပွဲသူတယောက်ဝင်လာပြီးဂျေမီကိုနှုတ်ဆက်ပါတယ်ဆရာစီကိုတယ်လီဖုန်းလာနေတယ်ဗျာဂျေမီလည်းထသွားပြီးတဲ့နောက်ခဏကြာတော့စိတ်တုန်လှုပ်ချောက်ချာစွာနဲ့ပြန်လာပြီးမစ္စတာဂျုံးကြီးတော်တော်ထူးဆန်းတာပဲပြုတ်ကျွန်တော်တယ်လီဖုန်းခေါ်တာဘသူလို့ထင်လဲမေရီဖရီဇာဗျမစ္စစ်ဖရီဇာသမီးလေကင်စီတန်ကိုချက်ချင်းလာခဲ့ပါလို့ကျွန်တော်စီကိုဖုန်းဆက်တယ်ခင်ဗျားနေ့လည်စာစားပြီးပြီလားကျွန်တော်လည်းလိုက်ခဲ့စေခြင်းနဲ့ဗျသူ့ကိုကူညီနိုင်မဲ့လူရှိရင်လည်းပါရီကိုအမြန်ဆုံးလှုပ်ပေးပါတဲ့ကျွန်တော်လည်းနေ့လည်စာမစားရသေးဂျင်မီလည်းစားရသေးဟန်တော့မတူဒါပေမဲ့လည်းကျွန်တော်တို့နှစ်ယောက်လုံးနေ့လည်စာကိုမစားကြတော့ဘူးလမ်းမှာတော့ဂျင်မီကမေရီဖရီဇာဟာသူတို့ဦးလေးရဲ့အိမ်မှာမျက်နှာငငယ်နဲ့နေရကြောင်းနဲ့သူတို့အားလုံးကစိတ်ကြောင်ချောင်ချဖြစ်နေတယ်လို့မယ်ရီကိုတတ်မှတ်ထားကြောင်းပြောပြပါတယ်ကျွန်တော်တို့ရောက်သွားတဲ့အခါမှာတော့မယ်ရီဖရီဇာဟာနေလင်စာစားလျက်ရှိနေပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့အတန်ကိုကြားတာနဲ့မယ်ရီကထမင်းစားကန်းကနေချက်ချင်းပဲထွက်လာပါတယ်သူမဟာရုပ်ချွတ်ချော်တေးသေးသေးသေးဖြစ်ပြီးအသက်25နှစ်ခန့်ရှိပါပြီသူမကိုကြည့်ရတာလဲအတော်ကိုစိတ်ချောက်ချာနေဟန်ရှိပါတယ်ခဏကြာတော့မယ်ရီကအဖြစ်အပျက်ကိုသူကိုယ်တိုင်ပြောပြပါတယ်။ဂျင်မီဟာကျွန်တော်အကြောင်းကိုဘယ်လိုပြောထားတယ်မသိ။မယ်ရီကတော့ကျွန်တော်ကိုစုံတော့တယောက်ကဲသူဆက်ဆံနေတာတွေ့ရပါတယ်။သူမစကားကိုနားထောင်ပြီးတဲ့အခါမှာတော့ပက်ပါပြောတဲ့ကဲသူမယ်ရီဟာခင်ရောင်ချောက်ချားပြောနေခြင်းမဟုတ်ပဲအမှန်ကိုပြောနေကြောင်းကျွန်တော်သိလိုက်ပါတယ်။
မယ်ရီသဘောတူတယ်ဆိုရင်ဟော်ရီယာမစ္စတာဂျုံကနောက်သိမောနဲ့ပြင်သစ်ကိုလိုက်သွားမယ်။ထို့သို့ဂျင်မီကပြောတဲ့အခါမှာကျွန်တော်ကိုယ်တိုင်လည်းအံ့အားသင့်သွားပါတယ်။တကယ်တော့ပက်ပါကိုမတိုင်မီမဲ့ကျွန်တော်ကဘာမှလုပ်လို့တော့မဖြစ်ပေ။ဒီနောက်ဂျင်မီကဆက်ပြီးပြောပါတယ်။ကျွန်တော်ကပြင်သစ်စကားလည်းကောင်းကောင်းမတတ်ဘူး။ပြီးတော့မနှက်ဖြံမှလည်းအမှုတစ်ခုကိုလိုက်เสียရရှိသေးတယ်။ဒါမှမဟုတ်ရင်ကျွန်တော်ကိုယ်တိုင်လိုက်ပါတယ်ဗျာ။သတင်းစာတွေရေးတဲ့အတိုင်းဆိုရင်တော့ခင်ဗျားနဲ့ပက်ပါကလည်းအမှုချောင်းတည်တည်တလောက်တည်နေပြီမဟုတ်လား။ဒီတော့ပူပူလေးလေးရှိတော့ခင်ဗျားတို့နှစ်ယောက်လိုက်နိုင်ပူကောင်းတယ်အဖြစ်ပြက်ကိုမယ်ရီပြန်ပြောတော့ဒီကိစ္စမှာပါဝင်တဲ့သူတွေရဲ့နာမည်တွေကိုခင်ဗျားရေးမှတ်ထားတယ်မဟုတ်လားဘလို့လဲလိုက်မယ်မဟုတ်လားဗျာမစ္စတာဂျုံကျွန်တော်လည်းနိုင်ကြီးကိုကြည့်လိုက်ပါတယ်ယခုသွားရင်တော့၄နိုင်ရထားကိုမှီနိုင်ပါသေးတယ်ရုံးချုပ်မှာရှိတဲ့ကျွန်တော်အထက်ကလူကြီးကလည်းထိုကိစ္စနဲ့ပတ်သက်ပြီးကျွန်တော်ကိုပါရီကိုပို့ဖို့စီစဉ်ထားတာတွေ့ရပါတယ်ကျွန်တော်ဟာကလပ်ကိုပြန်လာပြီးတော့ပါရီကိုတရက်နှစ်ရက်သွားမိဖြစ်ကြောင်းပါရီကိုရောက်နေစဉ်အတွင်းမှာမျက်စိနားတို့ကိုဖွင့်နှားမှဖြစ်ကြောင်းပက်ပါထန်စားတစောင်းကောက်ရေးခဲ့ပါတယ်။အရေးရှိရင်ဆက်သွယ်ရန်အတွက်ကျွန်တော်ရဲ့ပါရီလိပ်စာကိုလည်းပေးခဲ့ပါတယ်။လမ်းတစ်လျှောက်မှာကျွန်တော်ကအမှုအကြောင်းကိုပဲစဉ်းစားခဲ့ပါတယ်။ပက်ပါတွေးထားတဲ့အတိုင်းသမီးကိုတခြားကိုလှုပ်ပြီးအမေကိုခေါ်သွားကြခြင်းဖြစ်ဟန်တူပါတယ်။ဒီနောက်သူတို့တဲတဲ့တဲခုရိတ်တာအခန်းလေးကိုအစ်စ်ပြင်စင်မိုးမှန်ထားကြောင်းဖြစ်တယ်ဆိုတဲ့ပက်ပါရဲ့ကောက်ချက်ဟာလေရုတ်တရက်ကြည့်ရင်အတွေးခေါက်နေလို့ထင်ရပေမယ့်အချက်လက်တွေကထိုကောက်ချက်ကိုအတည်ပြုနေတကယ်လို့ရှိကြောင်းတွေ့ရပါတယ်။ဒါပေမဲ့အေကန်တဲခုရေးတာမှတ်ပုံနဲ့စာအုပ်မှာစာရွက်ကိုတော့မိသည့်အကြောင်းနဲ့စုပ်ထားရတယ်လို့တွေ့ရပြန်ပါတယ်။ပါရီကိုရောက်တော့ကျွန်တော်ဟာဘူရာယုံကနေပြီးသဟာယတဲခုခန်းကိုတမ်းပြီးလာခဲ့ပါတယ်။တဲခုရေးတာကိုရောက်တဲ့အခါတော့ကျွန်တော်ကိုအုပ်ချုပ်ရမှုအမျိုးသမီးကစီးကြိုပါတယ်။အမျိုးသမီးကိုကြည့်ရတာကတော်တော်တန်တန်ချိန်ချောက်လို့ကြောက်မဲ့အမျိုးသားတွေကမဟုတ်လို့ကျွန်တော်ကအကဲခံမိပါတယ်။ကျွန်တော်ဟာဒုတိယတက်ရှိနောက်ကျောဘက်ကအခန်းတစ်ခန်းကိုရလိုက်ပါတယ်။မနက်9နာရီထိုးတဲ့အခါမှာတော့အောက်ထပ်ကိုဆင်းလာပြီးကျွန်တော်ကစာပေသမားဖြစ်ကြောင်းနဲ့ဆရာဝန်ရဲ့အကြံပေးချက်အရကျမ်းမာရေးခရီးထွက်လာခြင်းဖြစ်ကြောင်းတဲခုရိတ်တာတိုင်းမှာအောက်ထပ်ရှေ့ခန်းကိုသာငှားနေခဲ့ကြောင်းနဲ့ယခုတဲခုရိတ်တာမှာလည်းအောက်ထပ်ရှေ့ခန်းတစ်ခန်းကိုလိုချင်ကြောင်းအခန်းကပူပေးမိဖြစ်ကြောင်းကျွန်တော်ကပြောပါတယ်။အမျိုးသမီးကကျွန်တော်အတွက်စိတ်မကောင်းဖြစ်သည့်တိုင်ကျွန်တော်လိုချင်တဲ့အခန်းကိုမှမပေးပြီးအခန်းနေဟာငှားပြီးနေပြီမို့တို့လူတွေအချားကိုပြောင်းရွှေ့ပေးရမယ်ဆိုရင်မဖြစ်နိုင်ကြအောင်ပြန်ပြောပါတယ်။တဲခုရိတ်တာအထက်တိုင်းမှာရှိတဲ့မျက်နှာစာအခန်းကြီးဟာလည်းလူပြည့်နေပြီဖြစ်ပါတယ်။ကျွန်တော်ကလည်းအလျှော့မပေးပဲတဲခုရိတ်တာကိုကျွန်တော်သဘောကျကြောင်းနဲ့နောက်ကျောဘက်ကအခန်းကြီးကိုတော့မလိုချင်ကြအောင်ကျွန်တော်ဟာပြင်သစ်ပြီးခီးသွွားအတွေ့အကြုံတွေကိုအင်္ဂလိပ်သတင်းစာထဲမှာစောင်းပါရေးမှမို့အကယ်၍ကျွန်တော်လိုချင်တဲ့အခန်းမျိုးရရင်တဲခုရိတ်တာရဲ့အမိကိုကျွန်တော်စောင်းပါထဲမှာထည့်ပေးမယ်လို့ပြောရပါတယ်။ဖခင်ကြီးရှင်ကစာရေးဆရာလားဒါလို့ဆိုရင်အခန်းတစ်တခန်းတော့ရှိတယ်ရှင်အခန်းအစေးပြန်ထုတ်ထားတာလူတောင်မနေရသေးဘူးအဲ့ဒီအခန်းကိုကြည့်မလားအမျိုးသမီးလိုက်ပြတဲ့အခန်းကတော့ Mrs. Fraser နေသွားတဲ့အခန်းပဲဖြစ်ပါတယ်သူမနေသွားတဲ့အခန်းကိုမြင်လိုက်ရတဲ့အခါမှာကျွန်တော်ဟာဝမ်းသာတာကစူပယ်ရာမရှိတော့ပါဘူးဒါပေမဲ့ကျွန်တော်ကကျွန်တော်ရဲ့ခံစားချက်ကိုမပေါ်အောင်မနေဖုံးကွယ်ထားလိုက်ပါတယ်အခန်းဟာ Mary ပြောလိုက်တဲ့အတိုင်းပဲတထေရာတည်းဖြစ်နေပါတယ်ကျွန်တော်ပစ္စည်းတွေကိုအောက်တက်ကိုချလာခဲ့ပြီးတဲ့နောက်အခန်းတကားကိုတော့ချပြီးပိတ်လိုက်ပါတယ်။ကျွန်တော်ပထမဆုံးလုပ်ရမယ့်အလုပ်ကတော့ပရီဘောကအစ်စ်တီကိုမိသူကအရေးတကြီးရွှေ့ပေးသည်နီးဆိုတဲ့ကိစ္စကိုစုံစမ်းရန်ဖြစ်ပါတယ်။ပရီဘောကများမှာတိုက်ဆိုင်ရဲ့အမိမပါ။ဒါပေမဲ့ကော်ဇောကိုလှန်ကြည့်တဲ့အခါတော့စုပ်ပြက်နေတဲ့ပြေစာဆာရွက်တပိုင်းတစားကိုကံအားလျှော်စွာတွားတွေ့ပါတယ်။ပြေစာဆာရွက်ပုံမှာတော့အောက်ပါအတိုင်းတွေ့ရပါတယ်။ရန်စိတ်ချက်လမ်းမကြီးပါရီအမှုနဲ့ပတ်သက်တဲ့ကျွန်တော်ထောက်ခံချက်ဟာပို၍ခိုင်မာသွားပါပြီ။ Mrs. Fraser ကိုပြန်ပြီးဆွဲသွားခြင်းဟာလျှို့ဝှက်ခိုင်းများလက်ချက်ထက်အခြားအကြောင်းများလည်းရှိနိုင်သေးကြောင်းတွေ့လာပါတယ်။ဒါ့အပြင်နေပယ်ကလာတဲ့တရင်တပုတ်ကိုဖတ်လိုက်တဲ့အခါမှာလည်းနောက်ထပ်သဲလွန်စာတွေ့လာရပြန်ပါတယ်။အကယ်၍ကျွန်တော်တွေးလိုက်တဲ့အတိုင်းမှန်ခဲ့ရင်တော့ဤသည်ဟာပက်ပါရဲ့ပထမဆုံးတွေးလုံကြောင်ဖြစ်ပါလိမ့်မယ်။ကျွန်တော်ဟာကော်စောအောက်ကတွေ့ရတဲ့ပြေစာဆာရွက်ပိုင်းလေးကိုအိတ်ထဲကိုထည့်ပြီးတော့စိန့်ဂျက်လမ်းမကြီးအတိုင်းလိုက်ပြီးနံပါတ်3323စသည်တို့ကိုလိုက်ကြည့်ပါတယ်။ဒါပေမဲ့ရန်အမီနဲ့အဆုံးသတ်တဲ့စိုက်နာမည်ကိုတော့တခုမှမတွေ့ပြီ။နောက်ဆုံးနံပါတ်33ရောက်တဲ့အခါမှာတော့စိုင်ပရင်းပေါက်မှာ Grot Yang ဆိုတဲ့အမီကိုရွှေစလုံးနဲ့ထိုးထားတာတွေ့တွေ့ပါတယ်။ထိုးဆိုင်ဟာနိုင်ရန်ကဆက်ကူများနိုင်ရန်တုတ်ဆေးများနဲ့ရေချိုးကန်းသုံးပစ္စည်းများရောင်းနေဆိုင်ဖြစ်ပါတယ်။ကျွန်တော်လည်းဆိုင်ထဲကိုခက်တီတီဝင်လာပြီးနိုင်ရန်ကဆက်ကူဒီဇိုင်းတွေကိုပြခိုင်ပါတယ်။ဆိုင်ရဲ့ကောင်တာထိုင်တဲ့သူကကျွန်တော်ကိုနယံကဆက်ကူပုံတရာလောက်ပြပါတယ်။ဒါပေမဲ့ကျွန်တော်စိတ်တဲညာတစ်ခုမှမတွေ့။ကျွန်တော်လိုချင်တဲ့အပြာရောင်မျိုးကိုမတွေ့လို့အကွန့်တက်ပြီးမန်နေဂျာကိုတွေ့ချင်တယ်လို့ကျွန်တော်ကပြောပါတယ်။မန်နေဂျာကတော့ဆိုင်နောက်ဘက်ခန်းထဲမှာရှိပြီး
ကျွန်တော်တွေ့ကျင်နေဆိုလို့စိတ်မပတပါနဲ့အပြင်ထွက်လာပါတယ်ကျွန်တော်လိုချင်တဲ့ဒီဇိုင်းတွေကိုခင်ဗျားတို့မပြသေးဘူးဗျကျွန်တော်ကဒီလိုပြောတော့မန်နေဂျာကဒါအကုန်ပါပဲဗျဒီအပြင်တော့မရှိတော့ဘူးဩကျွန်တော်လိုချင်တဲ့ဒီဇိုင်းကတဟာယဟိုတယ်ပထမတကရှေးခန်းတစ်ခန်းမှာခင်ဗျားတို့ကပ်ပေးလိုက်တဲ့ဒီဇိုင်းမျိုးဗျလွန်ခဲ့တဲ့ကြာသပတေးနေ့ကတဲခုခံရိတ်တာက special order ပေးလို့2နာရီလောက်အတွင်းခင်ဗျားတို့ကပ်ပေးခဲ့တယ်လीမှတ်မိတယ်မဟုတ်လားမန်နေဂျာရဲ့မျက်နှာထားဟာရုတ်တရက်ပြောင်းသွားတာမျိုးကျွန်တော်ဝမ်းသာသွားပါတယ်။သူနဲ့စတွေ့လိုက်ရစဉ်မန်နေဂျာဟာအလွန်သဘောကောက်နဲ့နိုင်ငံကဆက်ကူပိုင်ရှင်ပြင်သစ်တယောက်ဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်သူ့ကိုဒီစကားပြောပြီးတဲ့အခါမှာထိုအမူအရာတွေရုတ်တရက်ပြောင်းလဲသွားခဲ့ပြီးဖြစ်ပါတယ်။ထိတ်လန့်ခြင်းအံ့ဩခြင်းအောင်းအီးထားရတဲ့ဒေါသစသည်တွေဟာသူ့မျက်နှာပေါ်မှာအထင်းသားပေါ်လာပါတယ်။ထိုလူဟာကျွန်တော်ကိုစကားတလုံးမှပြန်မပြောနိုင်တော့ဘဲအန်တကြိတ်ကြိတ်နဲ့ကြည့်နေတာတွေ့ရပါတယ်။ဘာလဲ?အကုန်ရောင်းပြစ်လိုက်ပြီလား?ဒါလို့ဆိုရင်လည်းရပါတယ်နေပါစီတော့ကျွန်တော်လည်းဒီလိုပြောပြီးပြန်ထွက်လာပါတယ်ကျွန်တော်ဟာနောက်တည်နေရာကိုဆက်ပြီးထွက်လာခဲ့ပြန်ပါတယ်နိုင်ငံကဆက်ကူပိုင်ရှင်ကတော့တယ်လီဖုန်းတစ်လုံးနဲ့အလုပ်များနေပါလိမ့်မယ် RNDC ရက်ကွက်မှာရှိတဲ့ဂတ်တဲမှာတာဝန်ကျနေတဲ့ပလိတ်အရာရှိဟာရင်ကျွေးဖော်ရည်ပေမဲ့လည်းရာဇဝတ်ဝန်နဲ့တွေ့ကျင်တယ်လို့ကျွန်တော်ပြောတဲ့အခါများစွာနှစ်သက်ပုံတော့မပေါ်ဘူးကျွန်တော်ကလည်းအလျှော့မပြီးပဲကျွန်တော်ကလန်ဒန်တိုင်းသတင်းစာကြီးကသတင်းတောက်ဖြစ်ပြီးMrs. Freezer ရဲ့အမှုကိုလာရောက်စုံစမ်းခြင်းဖြစ်ကြောင်းပြောပြပါတယ်။ဒီအခါမှာပဲပလိတ်အရာရှိကကျွန်တော်ကိုရာဇဝတ်ဝန်ရုံးခန်းခေါ်သွားပါတယ်။ရာဇဝတ်ဝန်မင်းကလည်းကျွန်တော်ကိုသင်္ကာမကင်းဖြစ်နေပုံရပြီးတော့ခက်တူတူခက်ပြက်ပြက်ပင်ဆက်ဆံပါတယ်။ရာဇဝတ်ဝန်မင်းကိုကျွန်တော်တခုမေးပြရစီ။တဲခုရိတ်တာတခုကမှတ်ပုံတင်စည်ရင်းစာရွက်တရွက်ကိုစုပ်ဖြဲဖြောက်ပြတ်တာ။ရာဇဝတ်မှုမသက်ရောက်ဘူးလား။ကျွန်တော်ပြောတာကိုရာဇဝတ်ဝန်မင်းကဒီတိုင်းပဲနားထောင်နေပါတယ်။ဒီတော့ကျွန်တော်ကပဲဆက်ပြီးဒါကိုကျွန်တော်ကတော့ရာဇဝတ်မှုတစ်ခုလို့မြင်တယ်ခုကျွန်တော်လာတဲ့ကိစ္စကတဟာယဟိုတယ်အုပ်ချုပ်ရေးဆိုင်ရာတွေကအင်္ဂလိပ်အမျိုးသမီး Mrs. Freezer နဲ့ Mary Freezer ဆိုတဲ့မိန်းမနှစ်ယောက်ရဲ့အမိကိုစီးရင်ကနေဖြောက်ပြက်ပြစ်တဲ့ကိစ္စပဲအဲ့ဒီကိစ္စကိုစုံစမ်းမှုလာတာပဲရာဇဝတ်ဝန်ရဲ့မျက်နှာကမတမယာဖြစ်နေပါတယ်ကျွန်တော်ကဘာမှပြန်မပြောဘဲနှခမ်းကိုကိုက်နေပါတယ်ဒါလို့ဆိုရင်လည်းကိစ္စမရှိပါဘူးမပြောဘဲနေလို့ရတယ်ထားပါတော့လေကျွန်တော်ဒီလိုပြောပြီးတော့ပြန်ထွက်မယ်ပြုပါတယ်အပေါဝါကိုရောက်မှသူ့ဘက်ကိုလှည့်ပြီးကျွန်တော်လိုလန်ဒန်တိုင်းသတင်းတောက်တယောက်ဖို့ဒီလောက်သိရပြီဆိုရင်လည်းကျေနပ်ပါတယ်ပါရီပလိတ်အဖွဲ့အကြောင်းကိုဟုတ်တိုင်းမှန်ရရေးလိုက်ရုံပေါ့မဟုတ်ပေဘူးလားဒီနောက်တော့ကျွန်တော်ကတဲခုရိတ်တာကိုပြန်လာပါတယ်ယခုလောလောဆယ်မှာကျွန်တော်အတွက်ဘာမှတော့လုပ်စရာမရှိပေစောင့်စရာရှိတာကိုစောင့်ရုံမျှတာပြန်ပါတယ်ယခုချိန်ဆိုရင်သက်ဆိုင်သူတွေရဲ့တယ်လီဖုန်းတွေဟာအလုံးများနေကြပါလိမ့်မယ်ကျွန်တော်ဆိုလိုတဲ့သက်ဆိုင်သူတွေဆိုတာကတော့မာဖီးယားဂိုင်းနဲ့တကွပတ်သက်ဆက်နွယ်သူတွေဖြစ်ပါတယ်။အုပ်ချုပ်ရေးမှုအမျိုးသမီးရဲ့မျက်လုံးတွေကဒေါသဖုံးလျက်ရှိပါတယ်။ဒါပေမဲ့သူမကကျွန်တော်ကိုတော့ကြကြမျက်နှာချင်းမဆိုင်နိုင်ဘူး။ကျွန်တော်ကတဲခုရိတ်တာအဆောင်ကိုကျွန်တော်လိပ်စာကပြပေးခဲ့ပြီးဧည့်သည်တယောက်လာရင်ကျွန်တော်ကိုအကြောင်းကြားရမှားပြီးအပေါ်တက်ခဲ့ပါတယ်။ကြကြမဆောင်လိုက်ရာအုပ်ချုပ်ရေးမှုအမျိုးသမီးကိုယ်တိုင်ခဏကြာတော့ရောက်လာပြီးကျွန်တော်ကိုတွေ့လို့တဲ့ဧည့်သည်ရောက်နေကြောင်းပြောပါတယ်။ကျွန်တော်စီလာတဲ့ဧည့်သည်ကတော့ပြည်ထရေးဝန်ကြီးဌာနကမွန်စီယာဗွန်ရှန်ဆိုတဲ့သူဖြစ်ပါတယ်။စကားပြောဖို့ယူချူတာတဲ့လူတယောက်ဖြစ်ပြီးတော့ပိုးအုပ်ထုပ်တလုံးကိုစောင်းပြီး frog coat အိမ်ကြီးဝတ်ထားပါတယ်။မစ္စတာဂျုံနော်တွေ့ရတော့ဝမ်းသာလိုက်တာဗျာ။မွန်စီယာဗွန်ရှန်ကအခန်းထဲကထွက်သွားတဲ့အုပ်ချုပ်ရေးမှုအမျိုးသမီးကိုတေးချာစွာကြည့်နေပါတယ်။သူထွက်သွားတဲ့အခါတွင်မှတကားကိုတေးချာစွာပြန်ပိတ်လိုက်ပါတယ်။ကျွန်တော်ကသူ့ကိုကလထိုင်တလုံးထိုးပေးပြီးအထိုင်ခိုင်းပါတယ်။ကျွန်တော်ခင်ဗျားနဲ့တွေ့ဖို့ဝန်ကြီးကိုယ်တိုင်ခိုင်းလိုက်တယ်ဗျာ။အမှန်ကတော့ဝန်ကြီးကိုယ်တိုင်လာမလို့ပဲဒါပေမဲ့သမရအိမ်တော်ခေါ်တာနဲ့တွားနေရလို့သူကိုယ်တိုင်မလာနိုင်တာပဲခုကိစ္စအရေးကြီးတဲ့ကိစ္စဖြစ်လို့ကျွန်တော်ကိုချက်ချင်းလွှတ်လိုက်တာဗျအခုကိစ္စကသူ့လက်အောက်ပလိအရာရှိတချို့တာမုံမကင်းဖြစ်နေတာမျိုးကျွန်တော်ကိုလွှတ်လိုက်တာပဲပြည်ထနာကိုဒီလိုဖြေရှင်းရတာမျိုးတော့သူလည်းမကြိုက်ပါဘူးလွန်ခဲ့တဲ့တရက်နှစ်လောက်ကမိတ်ဆွေကြီးတို့အင်္ဂလိပ်အမျိုးသမီးနဲ့သူ့သမီးတယောက်ပါတီကိုရောက်လာတယ်တဲ့တဲခုရိတ်တာမှနေမကောင်းဖြစ်လို့ဆရာမုံခေါ်တယ်တဲ့ဗျဆရာမကစကြည့်တဲ့အခါကျတော့အမျိုးသမီးကနေပယ်ကျွန်းကနေအကျိတ်ပလိယောဂကူးလာတာကိုတွေ့ရတယ်တဲ့။ဒါနဲ့ဆရာမကပလိကိုအကြောင်းကြတော့ပလိကလည်းလမ်းဖြန့်ပြီးဆေးရုံပို့လိုက်တယ်တဲ့။အမှန်ကတော့ပလိအနေနဲ့အမျိုးသမီးရဲ့သမီးကိုအကြောင်းကြရမယ်လေ။ဒါပေမဲ့အကြောင်းမကြပဲတဏှာကိုပို့ထားလိုက်ပြီးသူ့ကိုတော့ဆေးရုံတင်လိုက်တယ်။ဆေးရုံရောက်တော့အဲ့ဒီညမှာပဲအမျိုးသမီးကြီးကဆုံးသွားတယ်။ပလိအနေနဲ့အမျိုးသမီးကိုအမှန်တိုင်းဖွင့်ပြဖို့ဖုံးကွယ်ထားသလိုဖြစ်တာပေါ့ဗျာ။ဒါကြောင့်မို့သက်ဆိုင်ရာအရာရှိတွေကိုဆိုင်ရာကအေးအေးယူဖို့စီစဉ်နေပြီလို့ကျွန်တော်ကပြောခိုင်းလိုက်ပါတယ်ခင်ဗျားကတည်သူအမျိုးသမီးကြီးရဲ့ဆွေမျိုးသားချင်းနေရမဟုတ်လားပြီးတော့လေလန်ဒန်သတင်းစာလောကလူဖြစ်နေတော့ကျွန်တော်တို့ဖုတ်ခက်တာပေါ့
တော့ဒီကိစ္စနဲ့ပတ်သက်ပြီးကြေညာဖို့ကိုဝန်ကြီးကတောင်းပန်ခံလိုက်ပါတယ်။အမျိုးသမီးတို့ရောပယ်ရီလာခြေသုံးတံမှာကောင်းမွန်စွာတင်းကြူပြီးပါပြီ။ဟောဒီမှာတေးစင်းလက်မှတ်နဲ့အမှတ်အသားနံပါတ်ကိုဝန်ကြီးကအပို့ခံလိုက်တယ်။ဆွေမျိုးတွေကိုစားလူကြီးမင်းကလက်ခံပေးစေချင်ပါတယ်တဲ့။တကယ်လို့အခြားအစီအစဉ်တစ်ခုခုလုပ်ချင်နေဆိုရင်လည်းပြောပါတဲ့။လုပ်ပေးပါမယ်တဲ့။အဲဝန်ကြီးကနောက်ပြီးတောင်းပန်နေတာတစ်ခုရှိတယ်တဲ့ဗျ။အဲ့ဒါကတော့ဒီကိစ္စဟာမတော်တဆဖြစ်သွားတဲ့အတွက်ဒီအကြောင်းကိုသတင်းစာတွေထဲမှာတော့မပါစေချင်ဘူးတဲ့။မပါအောင်လုပ်ပေးပါလို့လည်းမှားလိုက်တယ်။အထူးသဖြင့်ပါရီမှာကုန်စီပြပွဲကြီးလှုပ်လို့နေပါခုလိုပလိယောဂဖြစ်တယ်ဆိုတဲ့သတင်းကိုတတ်နိုင်တယ်များဖုံးဖိထားစေခြင်း ਨੇ ဒီတော့ဒါနဲ့ပတ်သက်လို့ကျွန်တော်စိတ်ချပြရစီဗျအရာရှိကကျွန်တော်ကိုယဉ်ကျေးတိမ်မွေးစွာပြောပါတယ်ဒါပေမဲ့ကျွန်တော်ကတော့မကြည်နဲ့ကျွန်တော်မှာတက်သည့်အထောက်အထားတွေလည်းရှိပါတယ်ဒါကြောင့်ပါရီမှာရှိတဲ့ပြည်တိရှာကောင်စစ်ဝန်ရုံးကိုတိုင်ကြားစရာရှိတာတွေကိုတိုင်ကြားပြီးလန်ဒန်ကိုပြန်ယူတာရှိပါတယ်လန်ဒန်ကိုရောက်ရင်တော့မယ်ရီစီကိုပထမဆုံးတွေ့ရမှာဖြစ်ပါတယ်မယ်ရီကလည်းထိုကိစ္စကိုလောလောဆယ်မှာအိုအောတောင်းတင်ဖြစ်လို့ဟန်တော့မရှိပေကျွန်တော်ကပက်ပါကိုအချို့ချက်များကိုခြံလှက်၍ပြောရင်ဆုံးဖြတ်လိုက်ပါတယ်။အကယ်၍ပက်ပါကသတင်းစာဆရာများထံစကားကြုံသွားရင်ထိုကိစ္စဟာသတင်းစာများထဲမှာပါလာနိုင်မယ်မဟုတ်ပါလား။ပက်ပါစီကိုကျွန်တော်ရောက်တဲ့အခါမှာပက်ပါကကျွန်တော်ကိုပြောပါတယ်။ဘယ်နဲ့လဲဗျ။ပါရီမှာဘလို့အခြေအနေရှိလဲ။နည်းနည်းအေးတယ်ဗျ။ပြီးတော့မိုးလည်းနည်းနည်းရွာနေတယ်။ဟုတ်လား။ဒါနဲ့ Mrs. Fraser ရဲ့ကိစ္စရောဗာများကြားသေးလဲ။အော်ပက်ပါရဲ့ခင်ဗျားတွေ့တဲ့အတိုင်းပါပဲ။ကောင်မလေးမရှိတော့မှအခန်းထဲကပြိဘောကားတွေကိုလဲထားလိုက်ကြတာပေါ့မာဖီးယားကိုင်းကအချက်ကိုင်းလို့လားမာဖီးယားကိုင်းလားဘာလားတော့မသိဘူးဗျာနေပယ်ကျွန်းနေတော့ပတ်သက်တာပဲပလိတ်ကတော့အမျိုးသမီးတေးပြီလို့ပဲယူဆနေကြတယ်ပြည်တိရှာကောင်စစ်မောင်ကတော့ဒီကိစ္စကို तू စုံစမ်းကြည့်မယ်လို့ပြောတယ်ဗျာဒီအချိန်မှာဟိုးလေးတစ်ကြော်ဖြစ်ရင်အားလုံးအစီအစဉ်တွေပြတ်ကုန်လိမ့်မယ်တဲ့ကုန်စီပြပွဲရလည်းရှိသေးတယ်မဟုတ်လားအိုးပြက်ပြက်မပြက်ပြက်ဗျာခုမှတော့တာဝန်ရှိတဲ့လူအေးယူကြမှာမဟုတ်တော့ပါဘူးမယုံရင်ခင်ဗျားစောင့်ကြည့်နေပါပက်ပြေဒီတချီမှလည်းခင်ဗျားမှန်လိမ့်မယ်လို့ထင်ပါတယ်တကယ်တမ်းကတော့ဒီကိစ္စဟာမာဖီးယားကိုင်းနေနဲ့ဘာမှမသက်ဆိုင်မစ္စစ်ဖရီဇာဟာနေပယ်ကျွန်းကနေပြီးပလိယောဂါကိုကူးဆက်လာပြီးတော့နေမကောင်းဖြစ်နေတဲ့အချိန်မှာဆေးရုံကိုပို့ပြီးဆေးရုံမှာတည်ဆုံးသွားခြင်းဖြစ်ပါတယ်ဒေါက်တာဒူပွန်ဟာမစ္စစ်ဖရီဇာကိုဆန်းသက်ပြီးတဲ့နောက်ပလိယောဂါမှန်သိတာမို့မယ်ရီကိုပတ်ထုတ်ပြီးသူကိုယ်တိုင်ဦးဆောင်ပြီးတော့မစ္စစ်ဖရီဇာကိုစီယုံပို့ခဲ့ပေမဲ့စီယုံမှာမစ္စစ်ဖရီဇာကွယ်လွန်သွားတဲ့အတွက်ပလိယောဂအကြောင်းကိုလည်းဖုံးပြပြီးမယ်ရီကိုတပတ်ရိုက်လိုက်ကြခြင်းဖြစ်ပါတယ်မစ္စတာဂျုံးကလည်းထိုကိစ္စကိုလျှို့ဝှက်ထားပြီးနောက်တစ်ချိန်မှသာမယ်ရီကိုပြောပြတော့မှာဖြစ်ပါတယ်ဒါကြောင့်မို့လဲထိုအမှုကတော့ရေရေရရလက်တယ်မပေါ်ဘဲနဲ့ပြီးဆုံးသွားခဲ့ရပါတယ်နောက်ပိုင်းမှာပဲကုန်စီပြပွဲကြီးပြီးသွားတဲ့အခါမှာနေပယ်ကျွန်းမှာပလိယောဂအစပြုပြီးဆိုတာကိုကြေညာမှာဖြစ်ပြီးတော့မယ်ရီဟာလည်းထိုအခါမှပဲသူ့မိခင်ရဲ့အဖြစ်မှန်ကိုသိရှိရလိမ့်မယ်လို့မျှော်လင့်စရာရှိပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့အမေပြောင်းမှုဆိုတဲ့စုံတော့ဇာလံအစအဆုံးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်။အားပေးနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။